အားလုံးမင်္ဂလာပါဘူကျော်ဝင်းနေပညာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ ChatGPT နဲ့ပတ်သက်ပြီးတော့သင်ခန်းစာလေးတစ်ခုမျှဝေပေးတော့မှာဖြစ်ပါတယ်အရင်ဆုံး ChatGPT မှာကျွန်တော်တို့တွေsign up လုပ်တဲ့နည်းရယ်နောက်ပြီးတော့ဒီ ChatGPT ကိုကျွန်တော်တို့ကဘယ်လိုမျိုးခိုင်းစေလို့ရလဲဆိုတဲ့အကြောင်းအရာလေးကိုရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီဗီဒီယိုကိုမတားတင်ခင်မှာကျွန်တော်ရဲ့ဘူကျော်ဝင်းပညာ YouTube channel ကို subscribe မလုပ်ရသေးရင် subscribe လည်းလုပ်ထားပေးဖို့တောင်းဆိုပါတယ်ကဲအရင်ဆုံးကျွန်တော်တို့ကနေပြီးတော့ Google ထဲဝင်လိုက်မယ် Google ထဲမှာ ChatGPT ဆိုပြီးတော့ရိုက်ထည့်ပေးရမှာဖြစ်ပါတယ်ChatGPT login ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ် ChatGPT login ဆိုတဲ့နေရာမှာ ChatGPT OpenAI ပေါ့နော်ဒါကတော့သူရဲ့ website ဖြစ်ပါတယ် ChatGPT OpenAI ပေါ့နော်ဒီဟာလေးကိုနေလိုက်တယ်အဲ့ဒီ ChatGPT OpenAI ကိုနေလိုက်လို့ရှိရင်ဒီလိုပုံစံမျိုးမြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ဟာတခါမှဒီ ChatGPT မှာsign up မလုပ်ရသေးလို့ရှိရင်ကျွန်တော်တို့ဒီ sign up ဆိုတဲ့ခလုံးလေးကိုနှိပ်ပါမယ်ဒီ sign up လုပ်ထားတဲ့လူကြတော့ sign in ထဲကဝင်ရမှာပေါ့နော်ကျွန်တော်ကဒီထဲမှာအသေးလုံးမှာဖြစ်တဲ့အတွက် sign up ကိုနှိပ်လိုက်ပါမယ်ဒီဘက်ကခလုံးလေးကိုနှိပ်လိုက်လို့ရှိရင်သူကဒီနေရာမှာဗာပေးမလဲဆိုတော့ကိုရဲ့ email လိပ်စာပေးမယ်ကိုရဲ့ email လိပ်စာထည့်ပေးရမယ်ပြီးရင်တော့မဟုတ်ပေါ့နော်ကျွန်တော်တို့ကဒီမှာ Google နဲ့တခါလေးဝင်လို့ရတယ်ကျွန်တော်အခုဒီမှာဘာကိုသုံးထားလဲပေါ့နော်အဲ့လိုဆိုရင်ကျွန်တော်ကဒီထဲကပေါ့နော်ဒီမှာဆိုရင်ကျွန်တော်ကဘူကျော်ဝင်းတော့နှစ်တွင်ရနှစ်နှစ်နဲ့ဝင်ချင်တာပေါ့နော်ဘူကျော်ဝင်းတော့နှစ်တွင်ရနှစ်နှစ်နဲ့ဝင်မှာဖြစ်တဲ့အတွက်ဒီနေရာမှာရိုက်ထည့်ပြရမယ်ဘူကျော်ဝင်းတော့နှစ်တွင်ရနှစ်နှစ်ပေါ့နော်ပြီးရင်တော့ continue ကိုနှိပ်ပါမယ်ကဲတော့ဆိုတော့ဒီနေရာမှာ password ဖြစ်ပေးရမှာဖြစ်ပါတယ်ကဲဒီနေရာမှာကျွန်တော်တို့က password ကိုကြည့်မယ်ဆိုရင်ဒီနေရာမှာဝင်ကြည့်လို့ရပါတယ်ဒါအခုကျွန်တော် email ရယ် password ရယ်ထည့်လိုက်ပြီဆိုရင်ကျွန်တော်တို့တွေ continue ကိုနှိပ်ပါမယ်ကဲဒီနေရာမှာနောက်ထပ်သူကဒီအကောင့်လေးကိုနှိပ်ခိုင်းလို့ရှိရင်ကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်verify လုပ်ဖို့အတွက်ပေါ့နော် email ထဲဝင်ပါသူပြောရတယ်ပေါ့နော်verify email တဲ့ကျွန်တော်တို့ open gmail ကိုဖွင့်လိုက်ပါမယ် open gmail ကိုဖွင့်လိုက်တဲ့အခါမှာကြတော့ကျွန်တော်တို့စီကိုရောက်နေတဲ့ဒီဟိုဟာလေးကိုgmail ကိုဝင်ရမှာပေါ့နော်ကျွန်တော်ကအခုလက်ချီပေါ့နော်ဒီ account နဲ့ဝင်ထားတယ်ဆိုတော့အဲ့ account လေးကိုပဲကျွန်တော်ကဝင်လိုက်ပါမယ်ဒီဘက်ကဟာကြတော့မဟုတ်ဘူးပေါ့နော်အခု OpenAI ကနေပြီးတော့ပို့လာတဲ့ email ကိုတစ်ချက်နှိပ်ပါမယ်အဲ့မှာ verify email address ကိုနှိပ်လိုက်ပါတယ် verify email address ကိုနှိပ်လိုက်ပြီဆိုတာနဲ့တခါတည်းဒီနေရာမှာ tell us about you တဲ့တင်ရဲ့အကြောင်းကိုပြောပါပေါ့နော်အဲ့လိုဆိုရင်ကျွန်တော်ဒီနေရာမှာဟိုကျော်ဝင်ပေါ့နော်ဝင်ပြီးရင်တော့ continue ကိုနှိပ်ပါမယ်ဒါဆိုရင်ဒါကိုမြန်မာနိုင်ငံမလို့သူကတခါတည်းမြန်မာနိုင်ငံဆိုပြီးတော့သူကတိတာပေါ့နော်အဲ့ကကြတော့ကျွန်တော်ကဒီနေရာမှာ verify your phone number ဆိုတော့သူကကိုလေးနှစ်ရှစ်ကိုရဲ့ဖုန်းနံပါတ်ကိုထည့်ပေးလိုက်ပါမယ်ပြီးရင်စံကုတ်ကိုနှိပ်ပါမယ်ကိုရဲ့ဖုန်းထဲကိုဝင်လာတဲ့ကုန်းနံပါတ်ကိုကျွန်တော်တို့ကဒီထဲမှာပြန်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ် please enter the code ပေါ့နော်ကဲကျွန်တော်ထည့်ပေးလိုက်ပြီပေါ့နော်ထည့်ပေးလိုက်ပြီဆိုရင်ဒီလိုမျိုးနောက်ထပ် this is a free research review ပေါ့နော်review တွေသူကပို့ပေးပါတယ်အဲ့ခါကျတော့ကျွန်တော်တို့က next ကိုနှိပ်ပါမယ် how we collect data please don't share next ကိုနှိပ်ပါမယ် then ကိုနှိပ်ပါမယ်ဒါဆိုရင်သူကဒီ ChatGPT မှာကျွန်တော်တို့က sign up လုပ်တာပြီးတော့ဖြစ်ပါတယ်အဲ့ခါကျတော့ဒီဘက်မှာ ChatGPT
ChatGPT เนาะ ChatGPT နဲ့ပတ်သက်ပြီးတော့ကျွန်တော်တို့နောက်ထပ်ဒီပြုစုထားတဲ့ဟာလေးတွေကိုကျွန်တော်တို့ကြည့်ရအောင် What is ChatGPT တဲ့ ChatGPT ဆိုတာဘာလဲတဲ့ ChatGPT ဆိုတာမိမိမေးလို့တာကိုအလိုလျောက်ဖြေချပေးတယ်တဲ့ဒါဆိုတော့ကျွန်တော်တို့ AI နည်းပညာသုံးရှယ်လို့ရတဲ့ AI နည်းပညာသုံး website တစ်ခုဖြစ်ပါတယ် ChatGPT ကို OpenAI ဆိုတဲ့ AI ဒုတိယသနာအဖွဲ့အစည်းတစ်ခုကနေပြီးတော့2022ခုနှစ်နိုဝင်ဘာလ30ရက်နေ့မှာစတင်ပြီး launch လုပ်ခဲ့တယ်ပေါ့နော် OpenAI ကိုတော့2015မှာ Sam Altman နဲ့ Elon Musk ဆိုတဲ့ CEO လင်းကားရောက်နေပြီးတော့စတင်ပြီးဖွဲ့စည်းခဲ့ပါတယ် ChatGPT ကိုလက်ရှိမှာတော့အကောင့်ဖွဲ့ပြီးအခါမျိုးသုံးစွဲနိုင်ပါတယ်အကယ်၍ကျွန်တော်တို့ကဒီ Pro version ကိုသုံးချင်တယ်ဆိုရင်လည်းကျွန်တော်တို့ကပတ်စံပေးပြီးတော့သုံးစွဲလို့ရပါတယ်အဓိကတော့ဒီ ChatGPT ကဘယ်နေရာမှာသုံးလဲဆိုတော့ကိုသိချင်တဲ့ဟာလေးတွေကိုသူ့ကိုမေးလို့ရတယ်ကိုရဲ့တငယ်ချင်းကောင်းတယောက်အနေနဲ့တော့လကောင်းကိုရဲ့မိတ်ဆွေကောင်းတယောက်အနေနဲ့တော့လကောင်းကိုရဲ့ဆရာသမားအနေနဲ့တော့လကောင်းပေါ့နော်ကိုရဲ့အတိုင်းပင်ခင်အနေနဲ့လည်းကျွန်တော်တို့ကမေးမြန်းလို့ရပါတယ်ကဲဒါဆိုရင်တော့လက်တွဲကျွန်တော်တို့က ChatGPT ကိုကျွန်တော်တို့မေးကြည့်အောင်ပေါ့နော်အရင်ဆုံး sign up လုပ်တဲ့နည်းကိုတော့ကျွန်တော်ပြောပြထားပြီအဲ့မှာအခုလက်ရှိသုံးနေတဲ့ဟာလေးတွေကကြတော့Pro version နဲ့Pro version နဲ့ Free version နဲ့ကတော့နည်းနည်းကွာတာပေါ့နော်သူကမေးတဲ့ပုံစံတွေကဘယ်လိုမျိုးမေးရမလဲကိုသိချင်တာတစ်ခုခုရှိလို့ရှိရင် explain content computing in simple terms ပေါ့နော်အဲ့လိုမျိုးမေးရမယ်သူတော့ကိုလိုချင်တဲ့ပုံစံမျိုးလေးတွေကိုသူ့ကိုမေးလို့ရပါတယ်နောက်မြန်မာလိုသူကပြန်ဖြေတဲ့လားဆိုတော့မြန်မာလိုလေးဖြေတတ်ပါတယ်ဒါပေမဲ့အကောင်လုံးကတော့မမှန်ဘူးပေါ့နော်ဒီ upgrade to plus ကိုနေလိုက်လို့ရှိရင်ဒါကတော့ free plan ပေါ့အခုကျွန်တော်တို့သုံးလို့ရတဲ့ဟာက free plan ဖြစ်ပါတယ် available when demand is low standard response speed regular model updates ဒါ free plan မှာဆိုရင် free plan မှာဆိုရင်response နည်းတယ်ပေါ့နော်ပြောမှဆိုနော် regular model updates update ကကြတော့အရင်မဖြစ်ဘူးလေနော်ဒီဘက်မှာဆိုရင်တလားမှ20နဲ့ဝယ်သုံးမယ်ဆိုရင်upgrade plan ကိုသုံးလို့ရပါတယ်တဲ့နော် available when available even when demand is high ဥမာဘာမဆိုဖြစ်ပေးနိုင်တယ်ဆိုတာဟာပြောတာ faster response speed ကိုပြန်ဖြေပေးတာအရင်မြင်မယ်လေ priority access to new features ပေါ့နော် priority access to new feature ဆိုတာအဓိကပေါ့နော် up to date သတင်းတွေလိုချင်နေဆိုရင်ဒီကဒီ upgrade plan ကိုသုံးပါလေအဲ့လိုမျိုးပြောတာပေါ့နော်ကျွန်တော်တို့က free plan နဲ့စမ်းပြီးတော့သုံးကြည့်မယ်နောက်ပိုင်းမှာကျွန်တော်တို့က upgrade လုပ်တဲ့လေ upgrade လုပ်ရမှာပေါ့နော်တလားမှ20ဆိုရင်တော့သုံးကြော်ပါတယ်ဝင်ငွေရှိတဲ့လူတွေအနေနဲ့ပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ဒါကိုပိတ်လိုက်ပါမယ်နော်ကဲဒါဆိုရင်ကျွန်တော်တို့ရဲ့စဉ်းစားတင်တာကိုအရင်ဆုံးဒီ ChatGPT မှာ sign up လုပ်မယ် sign up လုပ်ပြီးရင်သုံးတယ်မသုံးတယ်ကိုကျွန်တော်တို့ကစဉ်းစားမယ်ဒီ ChatGPT ကကိုအတွက်အသုံးချတတ်တဲ့ဆိုရင်အရင်ကြီးကောင်းပါတယ်ကိုသိချင်တဲ့အားလေးတွေကိုအကုန်လုံးမေးလို့ရပါတယ်မေးရမယ့်နေရာကြတော့လေဒီအောက်မှာနေရာလေးတစ်ခုရှိတာပေါ့နော်အဲ့မှာကိုကြိုက်တာမေးလို့ရတယ်မေးချင်တဲ့ဟာလေးတွေကိုကျွန်တော်တို့ဒီမှာမေးလို့ရတာပေါ့နော်ဥပမာသူ့ကိုမေးလိုက်မယ်ကျွန်တော်တို့က Can you alright can you write in Burmese ပေါ့နော် B U R M E S Burmeseပြီးရင် enter ခေါက်လိုက်ပေါ့နော် Can you write in Burmese ဆိုတော့ကျွန်တော်တို့ကသူ့ကိုမေးလိုက်တာပေါ့နော်မြန်မာလိုရေးတတ်လားအဲ့ကကြတော့ကျွန်တော် free plan ဖြစ်တဲ့အတွက်ဒီလိုမျိုးမိုက်တုံးလေးကိုသူစဉ်းစားနေရတာပေါ့နော်အရင်စဉ်းစားနေရတယ်အဲ့ကကြတော့သူကကြားရပေါ့နော်ကျွန်တော်တို့ upgrade to plus ကိုလုပ်လိုက်မှဆိုရင်တော့သူကဘာဖြစ်တော့မလဲအရင်မြန်မာပေါ့နော်ကျွန်တော်မှမြန်မာဘာသာတွေရောဒီမှာတိတ်တော့မမှန်ဘူးပေါ့နော်ဒီမှာမြန်မာဘာသာကိုရေးထားပါတယ်ကျွန်တော်အသုံးပြုတဲ့သူများအတွက်အင်္ဂလိပ်လိုပါလဲမသိနော်ဒီမှာသူရေးတာတော့တိတ်တော့မမှန်ဘူးအဲ့ခါကျတော့ကျွန်တော်
ဘာသာပြင်တဲ့အနေနဲ့သူ့ကိုဘယ်လိုလောက်ခိုင်းရကောင်းမလဲပေါ့နော်please translate လို့ပဲပြောလိုက်မယ် PLEA please TRANSLAT please translate in Myanmar ပေါ့နော် Myanmar is I go to school ပေါ့နော် I go to SCHOS school I go to school ဆိုပြီးတော့ရိုက်ထည့်လိုက်မယ် please translate in Myanmar is I go to school ပေါ့နော်ဥပမာ I go to school သူရေးတာပဲဒီမှာနော် I go to school နော်သူရေးသူပြန်တယ်ဒါပဲနှေးကွေးတာပေါ့နော်ဒါကြတော့ကျွန်တော်တို့ကသူ့ကိုဒီမှာမြန်မာဘာသာအတွက်ကျောင်းသားများရေးသားထားပါလေဟုခေါ်ပါတယ်လေဒါမမှန်ဘူးပေါ့နော်မြန်မာလိုလောက်ခိုင်းလို့တော့ရတယ်တိတ်တော့မမှန်ဘူးပေါ့နော်အဲ့ခါကျတော့သူ့ကိုအသုံးပြုတာအကောင်းဆုံးကတော့အကောင်းဆုံးပေါ့နော်အကောင်းဆုံးကတော့အင်္ဂလိပ်လိုမေးတာတော့အကောင်းဆုံးပေါ့နော်နောက်တစ်ခုရှိတယ်ကျွန်တော်တို့ကဒီနားမှာဆိုရင်ကျွန်တော်တို့ရေးထားတဲ့ဟာတွေကိုဖျက်ချင်တယ်ဆိုရင်ဒီဘက်မှာရှိနေတဲ့ဟာကို delete နဲ့ဖျက်လိုက်ပေါ့နော် delete နော် delete okay delete နေလိုက်ပါနော်အမှန်ရှင်းလိုက်မယ်ဒါဆိုရင်ပြတ်တော့ပြီအဲ့လိုဆိုရင်နောက်တစ်ခုကဒီအဖြူရောင်နောက်ခံနဲ့မသုံးချင်ဘူးကျွန်တော်တို့ဒါခမုတ်သုံးမယ်ဆိုရင်ဒါခမုတ်သုံးလို့ရတယ်ဒါမျိုးကြတော့ပုံပြီးတော့ကိုယ်ကိုမျက်လုံးအေးတယ်ပေါ့နော်အောက်ခံကိုဒါခမုတ်သုံးပြီးတော့စာအားကြတော့အဖြူရောင်လေးနဲ့ဆိုတော့ဆိုပါတော့သူ့ကိုကိုသိချင်တဲ့ဟာလေးတွေကိုကျွန်တော်တို့ကမေးမယ်ပေါ့နော်how to run business ပေါ့နော်how to run own business ပေါ့နော်အဲ့လိုမျိုးမေးချင်တယ်ဆိုရင်မေးလို့ရပါတယ် how to run how to run OWN own business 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 လို့ရေးလိုက်ပါမယ် how to run own business ပေါ့နော်အဲ့လိုမျိုးပြီးရင် enter ခေါက်လိုက်ဒါဆိုရင်စီးပွားရေးကိုပိုင်စီးပွားရေးဘယ်လိုမျိုးလုံးမလဲဆိုတော့အဲ့ဒါကိုသူ့ကိုမေးလိုက်လို့ရှိရင်လုံးပုံလုံးနည်းလေးတွေကိုသူကဖြေပေးတာပေါ့နော်running your own business can be an exciting and rewarding experience but it also require hard work ကိုစီးပွားရေးကိုလုံးမယ်ဆိုရင်သူကပြောပြတာပေါ့နော် hard work ပါမယ်နောက်ပြီးတော့ dedication ပေါ့နော် dedication now careful planning plan တွေကို careful လုပ်ရမယ်လေ here are some steps you can take to start your own business မင်းကိုပိုင်စီးပွားရေးလုပ်ချင်လို့ရှိရင်ဒီအစင်းတွေကိုတော့မင်းလိုက်နာအောင်မယ်ဆိုပြီးတော့အချက်9ချက်နဲ့နေပြီးတော့သူကရှာပြပေးတယ် number 1 number 2 number 3 number 4 number 5 number 6 number 7ကျွန်တော်ဒီကောင်လေးတွေကိုဘာသာပြင်လို့မပေးတော့ဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့က ChatGPT ကိုဘယ်လိုမျိုးသုံးရမလဲဆိုတာကိုပဲကျွန်တော်တို့ကပြောပြတာဖြစ်ပါတယ် ChatGPT မှာဘယ်လိုမျိုး how to run business ဘယ်လိုမျိုးမေးရင်ကောင်းမလဲနောက်ပြီးတော့ ChatGPT မှာဘယ်လိုမျိုး sign up လုပ်မလဲအဲ့လိုမျိုးလေးတွေကိုကျွန်တော်ကနေပြီးတော့သင်ပေးတာဖြစ်ပါတယ်ဒီကောင်လေးတွေကကြတော့ကိုယ့်အသေးသေးဖတ်ကြည့်လို့လေးရတယ်ကိုတိုင်းမေးကြည့်ရှင်တယ်ဆိုရင်လည်းမေးလို့ရတာပေါ့နော်အဲ့လိုမျိုးတို့တခုခုကိုသိချင်တာလေးကိုမေးချင်တယ်ဆိုရင်မေးလို့ရပါတယ်ပြီးရင်နောက်ထပ်တစ်ခုမေးမယ်စင်ကာပူရဲ့သမ္မတနာမည်ပါလဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးသိရှင်တဲ့ဟာလေးတွေကို what is the name of Singapore ပေါ့နော်what is the name of president ပေါ့နော်PRE the name of Singapore president SINGAPORE president Singapore president ပေါ့နော် PRESIDENT president အဲ့လိုမျိုးကျွန်တော်တို့က what is the name of Singapore president လို့ရိုက်ထည့်လိုက်မယ်ပေါ့နော် Singapore ရဲ့Singapore သမ္မတနာမည်ပါလဲအဲ့လိုမျိုးကိုသိရှင်တယ်ဆိုရင်ကျွန်တော်တို့ကဒီမှာas of my knowledge cut off date of September 2021ပေါ့နော်ပြောမယ်ဆိုရင်2021ရဲ့ဒီ2021နောက်ပိုင်းကအားတယ်ဆိုရင်ကျွန်တော်တို့ကမသိဘူးသူအားလိုမျိုးပုံမှန်လေးပဲဖြစ်ပါတယ် The president of Singapore was Halima Yacob ပေါ့နော်ပြောမှဆိုရင်2021မတိုင်ခင်
ဟာဒီဆိုအကုန်လုံးသိတယ်ဒါစင်ကာပူရဲ့သမ္မတနာမည်ဟာလီမာယာကောလဲ however ဘယ်လိုပဲဖြစ်ဖြစ်သူကတော့ပြန်ဖြေပေးတယ်စင်ကာပူရဲ့သမ္မတနာမည်ကဟာလီမာယာကောဆိုပြီးတော့ပြန်ဖြေပေးတာပေါ့နော် however please note that the information may be changed since then and I may not have been updated on the current president အခုလက်ရှိဘယ်သူသမ္မတဖြစ်နေတယ်ဆိုတာကိုတော့သူမသိဘူးလား2021မတိုင်ခင်ကဟာတယ်ဆိုရင်အကုန်လုံးသိတယ်လဲစင်ကာပူရဲ့သမ္မတနာမည်ကဟာလီမာယာကောပါလဲနောက်သူပြန်ဖြေပေးပါတယ်အကုန်လုံးပေါ့နော်အဲ့လိုဆိုရင်တခုခုပေါ့နော်ကျွန်တော်ကစာအုပ်တွေဖတ်တာဝါသနာပါတယ်ကျွန်တော်ကဘာစာအုပ်တွေဖတ်ရမလဲအဲ့လိုမျိုးသိရှင်တာကိုမေ့ရှင်တယ်ဆိုရင်တော့ဘယ်လိုရေးရမလဲဆိုတော့I read the book for no I read the book what book what book should I read should I read for my for my business ပေါ့နော် BUSI and ES is a business နော်အဲ့လိုမျိုးသူက I read the book that book or what book should I read for my business ကျွန်တော်စီးပွားရေးအတွက်ဖတ်မဲ့စာအုပ်တွေကဘာစာအုပ်တွေဖတ်မလဲလဲသူကပြောပြပါတယ် There are many great books on business စီးပွားရေးနဲ့ပတ်သက်ပြီးတော့စာအုပ်တွေအများကြီးရှိပါတယ်that can provide valuable insights and inspiration for entrepreneurs. The specific book you should read depends on your interests and business goals, but here are a few suggestions. အမှသူဖတ်ခိုင်းတဲ့စာအုပ်တွေတော့ရှိပါတယ်လေနော်ဒီအမှသူရေးထားတယ် good to great and the lean startup the 7 habits of highly effective people the innovators dilemma think and grow rich ဒီစာအုပ်တွေကိုသူကရှာပြထားတယ်ပေါ့နော်ဒီစာအုပ်တွေကိုဖတ်ပါတဲ့ဒါပေမဲ့လည်းသူကမင်းစိတ်ဝင်စားမှုပေါ်မှာလည်းမူတည်ပါတယ်လေနော်အဲ့လိုမျိုးပဲသူပြောထားပါတယ်ကဲဒါဆိုရင်တော့ဒီဟာကြတော့ကျွန်တော်ကုတ်တင်နေပါတယ်ရေးလို့လေးရတယ်သူကိုကုတ်ရေးခိုင်းလို့ရတယ်နော်အကုန်လုံးရေးခိုင်းလို့ရတာပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ကဒီ ChatGPT ကိုအသုံးပြုပြီးတော့ကိုယ့်ရဲ့ lifestyle တွေမှာအများကြီးအထောက်အကူပြုမယ်လို့ယူဆပါတယ် ChatGPT ကို sign up ဘယ်လိုလုပ်မလဲဆိုတာလည်းတီးတော့ပြီလို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ် ChatGPT ကိုအသုံးပြုပြီးတော့ကိုယ့်ရဲ့စီးပွားရေးမှာတော့၎င်းကျန်းမာရေးမှာတော့၎င်းကိုယ့်ရဲ့အခက်အခဲတွေကိုဝိုင်းပြီးတော့ဖြေရှင်းပေးဖို့နေရာမှာသူကကိုယ်ကအထောက်အကူပြုတဲ့တူတစ်ခုအနေနဲ့ဘဝမှာအသုံးပြုလို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ဆုံးတစ်ခုတောင်းဆိုချင်တာကျွန်တော်ရဲ့ဘူဂျွန်ဝိုင်းပညာ YouTube channel ကို subscribe မလုပ်ရသေးရင် subscribe လေးလုပ်ပြီးတော့ update ဖို့တောင်းဆိုပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ် ChatGPT နဲ့ပတ်သက်ပြီးတော့အကြောင်းအရာလေးတွေကိုလည်းကျွန်တော်မျှဝေပေးတော့မှာဖြစ်ပါတယ်အားလုံးပဲကျန်းမာကြပါစေခင်ဗျာ